ဒါကတော့ကျွန်တော်တို့မီချောတို့တကြံပွဲပေါ့ဗျာကျွန်တော်တို့ဒါကျင်းပမဲ့သဘောလေးပေါ့ကျွန်တော်တို့မီချောတို့တကြံမန်တက်လေးပေါ့ကျွန်တော်တို့တောရဲ့ဓလေ့အတိုင်းလေးဒါမီချောတို့အဖွဲ့ရဲ့ခေါင်းဆောင်များပေါ့မီချောတို့အဖွဲ့ရဲ့ခေါင်းဆောင်အချောလှလေးတွေပေါ့ဗျာကျွန်တော်တို့ရွာရဲ့အချောဆုံးလှဆုံးအပြိုချောလေးတွေပေါ့မီချောတို့အဖွဲ့ရဲ့အချောဆုံးလှဆုံးဒါကျွန်တော်တို့မုံလုံးရေပေါ်ပေါ့နော်ဒါမုံလုံးရေပေါ်တော့မြန်မာရိုးရရင်ကျေးမှုအတိုင်းမုံလုံးရေပေါ်ကျွေးမွေးမယ်ကျွန်တော်တို့တကြံမှာကကြမယ်မိသားစုတွေပျော်ပျော်ပါပါဒါကျင်းပမှာပေါ့နော်ဒါအခုဆိုရင်ဒါကျွန်တော်တို့ဒါပြောမဲ့ဆိုရင်ဒါကျွန်တော်တို့ရဲ့ဒါမနေ့ပိုင်းစပြီပေါ့ဗျာမိချောတို့တကြံဒါဒီနေ့စပြီပေါ့မနေ့ကတော့ကျွန်တော်တို့အကျိုးပေါ့ဗျာဒီနေ့ကတော့ချက်ပေါ့နော်စပြီလို့ကဲကျွန်တော်နဲ့အတူကျွန်တော်ရဲ့ချင်းမိတ်ဆွေတွေအားလုံးကလည်းကျွန်တော်နဲ့အတူပါဝင်ပျော်ရွှင်ကြပါလို့ဖိတ်ခေါ်လိုက်ပါတယ်ဗျာဖိတ်ခေါ်ပါတယ်ကျေးဇူးပါတယ်ရှင်အဲ့ဒါပါပဲ来嘛，我也要放呢，你没嘛多。好了。ဒါကျွန်တော်တို့ဒီနားလေးမှာကျွန်တော်တို့ဒီကျွန်တော်တို့မန်တက်အနေနဲ့ဒီလိုလေးကျစ်ပါပြီးတော့ကျွန်တော်ဒီနားလေးမှာကျွန်တော်တို့ဒါစတင်မှာပေါ့နော်ကျွန်တော်တို့ဒီမှာစတင်မဲ့သဘောပေါ့ကျွန်တော်တို့ကတော့ကျွန်တော်တို့မုံလုံးရေပေါ်မနေ့ဒါတနာရီလောက်တည်းကစပြီးတော့လုံးနေတာပေါ့ဗျာဒါမုံလုံးရေပေါ်လူဒါနလောက်ကြတာပေါ့လုံးနေတဲ့တော့ပေါ့ဒီနားလေးကတော့အဲ့ဒါပဲကျွန်တော်တို့မုံလုံးရေပေါ်ဒါလုံးနဲ့အဖွဲပေါ့ဗျာ我们活来了，小不了。ဘယ်မှာတော့ဒီကတော့ဒါဟွာပြူတာပေါ့ဗျာဒါကတော့လာပြီးတော့အားပေးတဲ့ပေးတဲ့ဒါကျွန်တော်ပဲဘိုင်းလေးကျွန်တော်နဲ့အတူဝင်ရောက်ပြီးတော့အားပေးကြပါဗျာကျွန်တော်တို့နဲ့အတူဝင်ပျော်ဖို့အတွက်ဒါပနာမ